မနိုင်ငံခြားစသွားတော့ဆိုဟို immigration မြန်မာစွာနဲ့ passport ကြီးလိုက်လူကိုကြီးလိုက်ပေါ့နော်အဲ့လိုမျိုးဆိုတော့အမဒေါသဖြစ်တာပေါ့နော်ဟုတ်ဘလို့ပဲလူတိနေတဲ့တိုင်းမိပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ပေါ့ကိုကတော့မြန်မာဆိုတော့ငါတို့မြန်မာတွေကိုအဲ့လိုမျိုးဆိုရယ်စိတ်ကတော့အမတို့မှာဖြစ်တာပေါ့အဲ့တော့အမနံပါတ်1ဘာလုပ်လဲဆိုတော့နိုင်လက်ပတ်နိုင်ကောင်းကောင်းဝယ်ဝတ်တယ်ဘာဖြစ်ဆို immigration ဖြစ်ရင်သူတို့တွေကစိတ်နေရွှေတွေမသိဘူးကွာအဲ့လိုမျိုးလက်ပတ်နိုင်ကိုတို့ရကြည့်အဲ့တော့တခြားဟာအမမသုံးနိုင်ရင်နေနိုင်ရတော့ကောင်းနာဝေးရမယ်ဆိုရယ်စိတ်အဲ့လိုစဖြစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့ကိုရဲ့ဒီမြန်မာဆိုတော့အခုဆိုရင်တော်တော်များများအားလုံးမိဘလောက်ကမြန်မာဆိုတော့သိလာကြပြီပေါ့လေအသိလာကြတဲ့အတွက်အမဝမ်းသာပါတယ်ကိုမြန်မာတယောက်ဖြစ်ရတဲ့အတွက်လည်းပို့ပြီးဂုဏ်ယူပါတယ်။အရင်တော့ဆိုအမတို့သူများနိုင်ငံသွားတိတ်မျက်နှာငယ်ရတာ။တခါခါဆိုအမတို့စိတ်ဆိုးတော့ဟဲ့ငါတို့ကသူတို့နိုင်ငံမှာပတ်ဆက်လာဖြုံးတာလေ။သူတို့ကိုကပတ်ဆက်လာပေးတော့ငါတို့ဒီလိုဆက်ဆံရလာပေါ့အဲ့လိုမျိုး။ဒါပေမဲ့ပြန်တွေးကြည့်ရင်ဒါကအမတို့တူတယောက်နဲ့မဆိုင်ဘူး။ဒီတနိုင်ငံလုံးနဲ့ဆိုင်တဲ့အခါကျတော့နိုင်ငံအားနဲ့အခါကျတော့အမတို့အားနေရပေါ့။အမတို့ပြည်သူတွေမျက်နှာငယ်ရတာပေါ့။အခုအဲ့လိုမျိုးတွေကနေတဖြည်းဖြည်းအခုလိုမျိုးဝင့်ကြွားတဲ့နေအချိန်ကိုရောက်လာတာတော့အမတို့အရင်ဝမ်းသာတယ်ဂုဏ်ယူပါတယ်။အားလုံးတော့အစိုးဘက်ကကြည့်ရင်တော့ဒီလိုပဲမြင်ပါပေါ့နော်။မမတို့မှာကောင်းတဲ့အချက်တွေ၊ကောင်းတဲ့အကွက်တွေ၊ကောင်းတဲ့နေရာတွေဟဟလား။ကောင်းတဲ့စိတ်တက်တွေ၊ကောင်းတဲ့လူမျိုးတွေအများကြီးရှိပါတယ်။ဒီနေရာသေးသေးလေးတစ်ခုကိုကွက်ပြီးကြည့်ပြီးတော့ဒီတိုင်းမီလို့မကောင်းလို့တော့ပြောလို့မရဘူးပေါ့လေ။အဲဒါမဲ့ဟိုနှိမ်စင်လို့ဒါတက်တက်ဒါအမတို့ရဲ့ကောင်းကွက်တွေကိုမဖော်ပြဘဲနဲ့ဒီမကောင်းတဲ့နေရာလေးတစ်ခုကိုကွက်နိုင်ငံတိုင်းမှာတော့ဘယ်အရာမဆိုတော့အားလုံးကတော့ဟိုအကြောင်းတရားတွေအချက်တရားတွေရှိကြတာပဲဟုတ်လား။ဒီများနိုင်ငံတွေဆိုလို့ပဲဟိုပါတီတွေဆိုရင်တော့ဒါရှင်ပြိုင်နဲ့ဟလာဟိုသူ့ပါတီကိုပါတီဆိုပြီးရှိကြတာပဲလေအဲ့လိုမျိုးမမဟုတ်ပဲဒီလိုစိုးတဲ့နေရာကိုပဲကွက်ပြီးတော့ focus ထားပြီးတော့ပြနေရတော့ဒါတော့မဟုတ်ဘူးပေါ့အဲ့တော့အမတို့အနေနဲ့ကောင်းတဲ့အချက်တွေအများကြီးရှိရဆိုတော့အမတို့ကပြဖို့တာဝန်ပို့ရှိသွားတာပေါ့ရိုးသားဆုံးပြောရင်တော့ကိုတိုင်အရင်ဆုံးအားပြည့်အောင်ကြိုးစားရမှာပေါ့နော်ဒါကအမတို့တူးတယောက်ထင်းနေလည်းမဆိုင်တော့လူတိုင်းမှလည်းတာဝန်ရှိသွားပြီအဲ့တော့ပို့ပြီးတော့ကိုအင်အားကြီးမအောင်ကိုပို့ပြီးတော့ဟိုတော်လာအောင်ပေါ်ပြီးဂုံတိတ်ခါကြီးမအောင်ဒါကိုလူတူတယောက်တိုင်းမှာတာဝန်ရှိရပေါ့အမအရန်ဂုံယူတယ်အပြည့်ဝဂုံယူတယ်ဟိုအမဘလောက်ဆုတောင်းလဲဆိုနောင်ဘဝတကယ်လို့များလူဖြစ်မယ်ဆိုအမဒီဗမာပြည်ပဲဖြစ်ချင်တယ်ဗုဒ္ဓဘာသာအဓိကထွန်းကားတဲ့အတိုင်းမျိုးဖြစ်တယ်နောက်ပြီးတော့အမတို့ဟိုဘာပဲပြောအများကြီးအမတို့စိတ်ချမ်းသာပျော်ရွှင်ရတယ်အမတခြားဟိုအရှိအလေပိုင်းဒေတာရဲ့ထက်ဆိုင်အမတို့ကအများကြီးတာတာပဲအဲပေါ့နော်အဲ့တော့အမဒီမှာပဲပြန်ပြီးလူဖြစ်ချင်တယ်အရန်လည်းဂုံယူတယ်